ခွေမျိုးပဲပွင့်ချင်တယ်မိုက်ပန်းနဲ့ခွေဖုံးနာချက်တူကမတိလေးပဲမိုက်ပန်းနဲ့ဗီဒီယိုလေးရှင်ထုတ်ပကတန်းချင်တဲ့ကောရှင်တော့ဟောင်းလုံးငိုင်းနေမှုမနှုံးရှိချင်တယ်မင်းတို့ရှိမိုက်ပောက်ပကဝဲပဲအဲ့ဒါမရှိခွေဖုံးနာချက်တူကမတိကြမ်းနေလေးခရိုင်နဲ့သားကချရီမရမ်းတဲ့တမတော်နာနေမှာပမ်းရောက်တော့ရှိကောတမရှိစနေပြီးရရဲ့ပဲအဲ့ဒါမရှိနမောအနောက်ဘမမပူဇော်ရဲတော့ဒီတမတော်ကောမရှိ www marina sa mai tare ko w marie ja khoi live ta khoi na follow to bir ga di na dong gi live ta khoi wow ha bdo as sai bina ta wow ha bjo khoi haram ma kan mai pa kan da ha bi wa ni da si ha ba ngam na ba khoi na as gi ha ba w marie ja khoi na follow to ro ga di ha ba w se kari no ha ba matam da khoi gi wakal la bni ko adong gi wakal ji de gi loin ma tholo ka do nga ta ni adong gi ငါစီခန်ကြီးဘောခန်ဒုနနဲ့ဟရင်စိစာမတုံးတဲ့တော်မနနုံငိုင်းနာအမဆုံဟရောင်းနဲ့ဘာဟဲ့ဖြစ်ပါငါစီခန်ကြီးဘောခန်ဒုနခွေကြီးအဟောအဟန်ဘကုံထောင်းဝဲကြွေးနေပါအတော့မထန်တဲ့ခွေကြီးဒုံကြီးဘောခန်တော့ခွေကြီးဝဟိတုံတော့ပြီပါခွေကြီးနင်းမပမယံကြခွေနာဟန်ဇန်ဟန်ဇန်ငန်းဘဟန်ဇန်ဟန်ဇန်နာခွေကြီးခန်ဘငန်းဘဤပစီယမ်နာတကာလို့ဘိုင်တာရကောအချင်းနာအဒုနာခွေရရခွေခွေဝဟိဒအနိမပောင်းမြန်စီစနေပြီးဟောနေပြီးကဝဟိကအဟန်ဘတခွေကြီးဝခလဲရအနိရှုဘဒဝခွေဝဟိလဲရအဟုံးရှုဘတခွေဝါဆပ်အဒုံကြနိမပောင်းမြန်စေခွေကြီးဝါဆပ်အမကလွိုင်းနနာအိရှင်ကန်ဒဖန်ကနီအိရှိဖန်ဒဘရတီဟိုင်းဝါဆပ်အမကလွိုင်းနနာခွေခုံးရထန်ချံပြရကဒီအဒုံကြီးဆုံချေချွေတဘခွေကြီး last w wow ဟဲ့ဘခွေကြီးဝဟိကျုံဆုံချေချွေတနာဒုံကြီးနကုံးတဲ့တာဖန်နေမီနာဟဲ့ရကနိခန်တဲ့ဒုံမိဆိုင်တုံထိုင်ကြပနိခန်တဲ့အဲ့တော့ဟောနကဒီရတော့ငါတနေပါတော့ဝေါဟဲနဘတော့ကြက်ကြိတော့ကြီးကဟဲ့ပြချက်တော့ဒီဝါခလတော့ခွေကြီးဖဆနာခံပြီးဗမ်စံငေးတော့ငန်းလီပါတော့နဲ့ဆေးပါတော့နဲ့ဆေးပါမြန်တော့ဖဆနာငန်းပြီးဗမ်စံငေးအတူကအတော့နာခွေကြီးကဲနော်ဟဲ့တာနဲ့ဝါဆက်ချက်ခွေကြီးဖဆနာဘူးညံနာဟဲ့တာရောအိရှိဖန်တော့ရတဲ့ဟဲ့နခန်ဗမ်စံငေးပါအတူနာတရီကဲဒီလိုက်ဆေးကရီနော်ဟဲ့နခန်တဲ့ငယ်ဆုံးခန္ဓာခန္ဓာစံစခရကဒီအဒုံခတနေဘခွေကြီးလာစတာခွေကြီးဝဟုတ်ကတို့ရှင်စနေရယ်ခွေခွေကြီးဝဟဟန်နဘဒုံကြီးလိုက်တာခွေကြီးဟိုင်ဘဝမ်ဂျေဖော်လိုတော့ပြီးရကဆွဆွဆွနေဒုံကြီးလိုက်ဆိုခွေကြီးအငပ်ပန်ခန်းခန်းအောင်တော့နော်အဘယ်ဖဘဟာရောဝဟဲ့ဘတို့တို့အဒုံဝေရုံကတို့နေမိုက်ပပိုက်တို့ဝေရုံကတို့နေဘလို့အမှုတဲ့တော့ရကနေနာဒုံနာဒုံနယ်ရကဒီဝေရွေးပါအဒုံနာရှိထားနေပါအဒုံနာရှိခလကိပါအဒုံနာရှိငါကိမတုံမယ်အမှုကကြိကကြိကကြိတဆလာကန်တာကိုကြီးဟဲ့ရင်စိမရီငွေမတုံဒီရောကန်တော့ဆုံဆွှေဆွှေနေနာတုံအဒုံကနေဘပမ်ဘာကြီးလေဘယ်လိုတုံလေရုံကနေဟဲ့ဘစိနေပါခွဲဖရင်ငါရှိတော့ကဲဒေရှိုက်ဒဆုံထမ်ဇန်ထမ်ဇရကြဒုကအဒုံနာလိုဘောက်တမြင်တပိတနာစနေလရှိလိုက်ဆက်ဆက်ဆွဲတူယူကြတော့အဒုံဘဟန်ဇန်ဇန်ထာကချရီထာကချရီထာကချရီ